အလုံးကိုယေရှုနာမနဲ့တရားဖန်ပြန်လည်ပြီးမှကြိုဆိုပါရစေ။ဒီနေ့စနေနေ့ညမှာအားလုံးဒီမျက်မှောက်တော်ထဲမှာကျေပြန်လည်ပြီးမှကိုးကွယ်ရတဲ့အခွင့်အတွက်ဖခင်ကိုကျေးဇူးတော်ချီးမွမ်းပါရစေ။ကျွန်တော်ဒီနေ့နှုတ်ကပတ်တော်ဝင်ငါခွင့်ရတဲ့အတွက်လည်းကျွန်တော်ရံဝန်တာပါရစေလို့ကျွန်တော်ဒီကျွန်တော်ကိုယုံကြည်နဲ့အဆိုင်ပေးတဲ့ကျွန်တော်အသင်းတော်မှာစအသင်းတော်ရဲ့ပါစတာကိုလည်းကောင်းတဲ့ကျေးဇူးအများကြီးတင်ပါရစေလို့ပြောချင်ပါတယ်။ကျွန်တော်ဒီအစီအစဉ်ကျွန်တော်ဆက်လက်မသွားခင်မှာကျွန်တော်နေငယ်နှုတ်ကပတ်တော်အတွက်ကျွန်တော်ဆက်ကဆုတောင်းပါအောင်တက်ရှင်တော်ဖျာကရော့ကိုယေရှုတင်ပါရဲ့ပါကရော့ဖျာဒီနေ့ညတော့ကရော့ကိုယေရှုတင်နေကရော့ဖျာကျွန်တော်ကိုကိုယ်ရဲ့နေရာတိုင်းမှာတန်ရှင်တော်ဝိညာဉ်ဖျာကျွန်တော်ပုံမှန်တက်ရောက်တော်ကြောင့်ကရော့ကိုယေရှုတင်နေဒီနေ့နှုတ်ပတ်တော်တက်ကရော့လက်တော်ထဲမှာဆက်ကအနမ်းပါတယ်တန်ရှင်တော်ဝိညာဉ်ဖျာကျွန်တော်ရဲ့နှုတ်ရှာပါဇက်ကိုအသုံးပြုတော်မူပါကြားနာတော်သူရိယောက်တိုင်းကိုလည်းကရော့ဖျာဉာဏ်ပညာပေးတော်မူပါနားလည်နိုင်တော်ဆန္ဒတိပေးတော်မူပါကရော့လက်တော်ထဲမှာဆက်ကအနမ်းနဲ့ယေရှုနာမ၌ဆုတောင်းပါရပါဖျာခင်အာမင်ကျွန်တော်ဒီနေ့နှုတ်ကပတ်တော်တက်ပေါ်เนาะကျွန်တော်ဒီနေ့ဒီလာရဲ့အသင်းတော်ရဲ့ team နဲ့ခွားရတဲ့ဟန်နီငယ်ဝင်ခချင်ပါတယ်လို့ကျွန်တော်ဒီလာ team မြောက်ကျွန်တော်မျှော်ကြည့်ဖို့ပေါ့เนาะကျွန်တော်မျှော်ကြည့်ဖို့ဆိုတဲ့အခါမှာကျွန်တော်ဘာကိုမျှော်ကြည့်ရမှာလဲပြီးလို့ရှင်တော့ဘသူ့ကိုမျှော်ကြည့်ရမှာလဲဘာတော့ကြောင့်မျှော်ကြည့်ရမှာလဲဆိုတာကျွန်တော်နေ့ငယ်ပြောချင်ပါတယ်ကျွန်တော်ဒီနေ့ပေါ့เนาะကျွန်တော်မျှော်ကြည့်ဆိုတဲ့အခါမှာမျှော်ကြည့်ဖို့ဆိုတဲ့အခါမှာကျွန်တော်ကလောကသားနေတယ်ပေါ့เนาะတခါလေကြာလို့ရှင်ကျွန်တော်ဟိုကူဖို့အတွက်ကဲဖို့အတွက်ကျွန်တော်တို့အခက်အခဲကိုဖြေရှင်းဖို့အတွက်ကျွန်တော်တယောက်ယောက်ကိုအမြဲတမ်းမျှော်တတ်တဲ့အချင်းရှိတယ်ဒါပေမဲ့ကျွန်တော်ဒီနေ့မျှော်ကြည့်ဖို့ကတော့ကျွန်တော်ဒီလိုက်ရဲ့ team မှာကျွန်တော်မျှော်ကြည့်ဖို့ကတော့ဘသူ့ကိုမျှော်ကြည့်ရမလဲဆိုလို့ရှိရင်ဘုရားသခင်ကိုပဲမျှော်ကြည့်ရမယ်ကျွန်တော်ရဲ့ကယ်တင်ရှင်ဘုရားသခင်ကိုမျှော်ကြည့်ရမယ်ကျွန်တော်ကိုဟိုဖန်ဆင်းတဲ့ဘုရားရှင်ကိုပဲမျှော်ကြည့်ဖို့ဖြစ်တယ်တခါလေကြားလို့ရှိရင်ကျွန်တော်ဘာကြောင့်မျှော်ကြည့်ရမှာလဲအကြောင်းရင်းတွေကျွန်တော်ဒီမိခွန်းတွေအများကြီးထုတ်တတ်တယ်ဒါပေမဲ့ဘာကြောင့်မျှော်ကြည့်ရမလဲဆိုတဲ့ဟာကြတော့ကျွန်တော်ဒီအောက်မှာပြန်လည်ပြီးမှကျွန်တော်ဒီအနေငယ်ဝင်ငှချင်ပါတယ်လို့တခါလေကြားလို့ရှင်တော့ကျွန်တော်ဒီဖခင်ကကျွန်တော်တခုခုမျှော်ကြည့်ဖို့အတွက်ကျွန်တော်တခုခုလုပ်ဖို့အတွက်ပြောတဲ့အခါမှာကျွန်တော် result ကြိုတိမှပဲလှုပ်ချင်တယ်ကျွန်တော်ယုံကြည်ခြင်းနဲ့ကျွန်တော်မသွားချင်ဘူးတခါလေကြားလို့ရှင်မနာခံချင်ဘူးဒါပေမဲ့ဖခင်ကကျွန်တော်ဒီမျှော်ကြည့်ခိုင်းတယ်ဆိုတာအတိတ်ပဲရှိလို့ကျွန်တော်အတွက်ဖခင်အဆင့်အပြင်ထားပေးတဲ့ကောင်းကြီးမင်္ဂလာတွေကျွန်တော်အတွက်ဖြည့်ရှင်းထားတဲ့ပြဿနာတွေကျွန်တော်ရဲ့ကြမ်းမှချင်းအတွက်ကျွန်တော်ရဲ့ကယ်တင်ချင်းအတွက်ဘုရားအစင်းသိပေးပြီးသားပြီမလို့ဘုရားသူမျှော်ကြည့်ဖို့အတွက်ကျွန်တော်ကိုပေးတာဖြစ်တယ်ကျွန်တော်ပရမဆုံးချက်နေနဲ့ကျွန်ဘာကြောင့်ဘုရားကိုမျှော်ကြည့်ရမှာလဲပေါ့နော်ဒီနေ့ရဲ့ဒီခေါင်းစဉ်နော်မျှော်ဘုရားကိုမျှော်ကြည့်ရမယ်အကြောင်းရင်းနဲ့ပရမဆုံးခေါင်းစဉ်အနေနဲ့ကျွန်တော်ဘုရားပေးမဲ့ဂတိတော်ကောင်းကြီးမင်္ဂလာမျက်နှာသားများအတွက်မျှော်ကြည့်ခြင်းကျွန်တော်ချမ်းသာနေငယ်ဖတ်ပါမယ်အဲကဘာဦးချမ်းခန်းကြီး15အငယ်တစ်ကနေငါထိုနောက်မှာဗျာဒိတ်တော်အဖြစ်သာဝရဗျာ၏နှုတ်ကပတ်တော်သည်အာဗြဟံတို့ရောက်၏အချင်းအဗြဟံမစိုးရင်နဲ့ငါသည်သင်အကွဲကဖြစ်သင်အကျိုးအလွန်ကြီးလာပါ၏မိန့်တော်မူလင်ငယ်နှစ်မှာအာဗြဟံကအရှင်သာဝရဗျာကျွန်ုပ်သည်တာမရှိဘဲသွားရပါ၏ဤတမတတ်မြုပ်တာအလျာဇာသည်ကျွန်ုပ်၏အမွေခံဖြစ်ရပါ၏တို့ဖြစ်၍အဘယ်ကျေးဇူးကိုပြုတော်မူမည်ပြုတော်မူပါမည်နည်းဟုလျှောက်ဆို၏တပံအာဗြဟံကအကျွန်ုပ်အားအမျိုးအနွယ်ကိုပေးတော်မူမူဘာအကျွန်ုပ်၏အိမ်၌ဘွားတော်သူသည်ကျွန်ုပ်အမွေခံဖြစ်ရပါမည်ဘာသည်ဟုတကားဟုလျှောက်ဆို၏သာရဖျား၏နှုတ်ကပတ်တော်ရောက်လာသည်ကဤသူသည်သင်၏အမွေခံမဖြစ်ရသင်၏ကိုယ်ထဲကထွက်တော်သူသည်သင်၏အမွေခံဖြစ်လိမ့်မည်ဟုမိန့်တော်မူပြီးလင်အာဗြဟံကိုပြင်သို့ထုတ်ဆောင်တော်မူ၍မိုးကောင်းကင်ကိုမျှော်ကြည့်လော့ကျယ်များကိုရေတွက်နိုင်လင်ရေတွက်လော့ဒီအမျိုးနယ်ဒီထိုကဲ့သို့ဖြစ်လိမ့်မည်ဟုမိန်တော်မူ၏ကျော်ဒီချမ်းစာအစကိုကြည့်တဲ့အခါမှာဒီအာဗြဟံရဲ့တက်တာသူရှိရတဲ့နေရာနဲ့ထွက်လာတဲ့အခါမှာသူ့အနေနဲ့ပေါ့နော်ကျွန်တော်ပြောမယ်ဆိုလို့ရှိရင်တော့ तू မရောက်ဖူးတဲ့နေရာ तू တွေ့ကြုံဖူးတဲ့တွေ့ကြုံတွေကိုဂျုံရတဲ့အခါမှာပြီးလို့ရှိရင်ကျွန်တော် तू မှာစိုးရင်စိတ်တွေရှိရဲအဲအကြောင်းဘုရားနှုတ်ကပတ်တော်ရောက်လာတာဖြစ်တယ်ဒီဘုရားနှုတ်ကပတ်တော်ရောက်လာတဲ့ဆိုတာဒီအာဗြဟံကတကယ်လို့ဒီစိုးရင်စိတ်တွေဘာလို့မရှိဘူးဆိုလို့ရှင်ဘုရားနှုတ်ကပတ်တော်ရောက်ဆက်အကြောင်းမရှိဘူးလို့ကျွန်တော်တော့ယုံကြည်ရဲဆိုတော့အာဗြဟံဘုရားဘာပြောလဲဆိုတော့အာဗြဟံမစိုးရင်နဲ့ငါဒီတင်းအကွက်ကဖြစ်လို့ပြောတယ်ဆိုတော့အင်္ဂလိပ်လိုမှာ NLT version နဲ့မှာဆိုလို့ရှင်တော့ I will protect you and your reward will be great သူ့ကိုကွယ်ကမယ်လို့ပြောထားတာဖြစ်တယ်မစိုးရင်နဲ့လို့ပြောထားတာဖြစ်တယ်မစိုးရင်နဲ့ဆိုတော့အာဗြဟံစိုးရင်ချင်းတွေရှိလို့ဖခင်သူ့မစိုးရင်နဲ့လို့ပြောထားတာဖြစ်တယ်ဒါအာဗြဟံစိုးရင်ကသူ့မှာအသက်လဲကြီးပြီသူ့မှာသားသမီးလည်းမရှိဘူးတကယ်လို့ဖခင်ကောင်းကြီးမင်္ဂလာပေးမယ်ဆိုလို့ရှင်လဲသူ့မှာအမွေစားအမွေခံမရှိဘူးဒါအာဗြဟံပြောတဲ့အခါမှာကျွန်တော်
ဒီအငယ်လေးထဲမှာဒါထာဝရဖျိုင်းနှုတ်ကပတ်တော်ရောက်လာဒီကဤသူရီတင်အမွေခံမဖြစ်ရတင်ဤကိုထိုင်း၌ထွက်တော်သူရီတင်အမွေခံဖြစ်လိမ့်မည်ဟုထာဝရများထာဝရဖြစ်လိမ့်မည်ဟုမိန့်တော်မူပြီးလင်းတဲ့ဒီထဲမှာကြည့်မယ်ဆိုလို့ရှင်တင်ကိုထိုင်း၌ထွက်တဲ့သူကတင်ရဲ့အမွေခံဖြစ်လိမ့်မယ်တဲ့ခုနကကျွန်တော်အစာပိုင်းကကျွန်တော်ပြောသလိုသူ့မှာသားမရှိဘူးသူ့မှာမိသားစုမရှိဘူးဒါပေမဲ့ဖခင်ဒီနေရာမှာပြောထားတာတင်ရဲ့ကိုထဲကထွက်တဲ့သူကတင်ရဲ့အမွေခံဖြစ်လိမ့်မယ်လို့ဖခင်သူ့ကိုဂရီပေးထားတာဖြစ်တယ်တခါလေကျွန်တော်အသက်တာထဲမှာကျွန်တော်ကဒီအလုတ်သားအများနဲ့လုံနေပေမဲ့ကျွန်တော်မှာဒီဟာမရှိသေးဘူးအိမ်မရှိသေးဘူးမြေကွက်မရှိသေးဘူးကားမရှိသေးဘူးကျွန်တော်မှာပညာရေးချင်းမရှိသေးဘူးအဲ့လိုမျိုးတွေအများကြီးကျွန်တော်ကစိုးရင်တဲ့အရာတွေရှိရဲ့ဒါပေမဲ့ဖခင်ပြောထားတာကျွန်တော်တို့မစိုးရင်ပို့ပြောထားတယ်ကျွန်တော်ရဲ့ကိုပိုင်အိမ်ကျွန်တော်ရဲ့ကိုပိုင်အလုပ်ကျွန်တော်ရဲ့ကိုပိုင်စီးပွားရေးကျွန်တော်ရဲ့ကိုပိုင်ကားတွေထင်တာမြင်တာပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီအရာတွေရှိဖို့တဖခင်ကျွန်တော်ကိုဂရီပေးထားတာဖြစ်တယ်အာဗြဟံလိုပဲကျွန်တော်ကိုပိုင်ရှိဖို့တဖခင်ကျွန်တော်ကိုဂရီတော်ပေးထားတာဖြစ်တယ်ဆိုတော့ဒီဂရီတော်တွေကိုဘလို့နဲ့ဖခင်သူ့ကိုနမိတ်ပြလဲဆိုတော့အငငယ်ငားမှာဆိုလို့ရှင်အာဗြဟံကိုပြင်သောထုတ်ဆောင်တော်မူ၍မိုးကောင်းကင်ကိုမျှော်ကြည့်လောတဲ့ဒီညမှာအာဗြဟံကိုအပြင်ထွက်ခိုင်းတယ်ညကျွန်တော်ကျဲတွေကြည့်ခိုင်းတယ်ဆိုတော့ညပေါ့နော်ညမှာဖခင်သူ့ကိုအပြင်ကိုထွက်ခိုင်းတယ်ကျွန်တော်ကျဲတွေကိုမြင်ရတဲ့အချိန်ကကျွန်တော်ကချင်းတောင်ဝင်လာတာဆိုတော့ကျွန်တော်ကျဲတွေပဲအချိန်မှာအများဆုံးမြင်ရလဲဆိုလို့ရှင်တကယ်အေးဆုံးအချိန်တကယ်ဒီကောင်းကင်မှာပေါ့နော်တကယ်ကြည်လင်တဲ့အချိန်တကယ်ကြည်လင်တဲ့အချိန်ကတကယ်အေးဆုံးအချိန်မှမြင်ရတာဖြစ်တယ်ဆိုတော့ကျွန်တော်အေဗရာမောသူရှိရတဲ့နေရာကနေသူစိုးရင်တဲ့နေရာကနေပြောမယ်ဆိုလို့ရှင်သူစိုးရင်တဲ့ကနေသူရဲ့တဲထဲကနေထွက်လာခိုင်းတာဖြစ်တယ်ဖခင်ပြီးတော့ဖခင်ကကောင်းကင်ကိုမျှော်ကြည့်ခိုင်းတယ်သူကဖခင်ကကောင်းကင်ကိုမျှော်ကြည့်ခိုင်းတယ်သူ့ကိုမျှော်ကြည့်ခိုင်းတာလို့ကျွန်တော်ယုံကြည်ရယ်ဆိုတော့ကျွန်တော်တခါတလေကြားလို့ရှင်ကျွန်တော်ဒီဖခင်ပေးတဲ့ကောင်းကြီးမင်္ဂလာတွေယူဖို့ရဖို့ကတော့ကျွန်တော်ရဲ့စိုးရင်ချင်းထဲမှာပဲကျွန်တော်မနေဘဲနဲ့ကျွန်တော်ရဲ့မလုံခြုံချင်းထဲမှာပဲမနေဘဲနဲ့ကျွန်တော်မလုံခြုံတဲ့နေရာတွေတော့ကျွန်တော်မသက်တာဘူးလို့ခံစားတဲ့နေရာတွေကနေလဲကျွန်တော်ထွက်လာပြီးမှဘုရားကိုရှာဖို့အရေးကြီးရယ်ဒီအာဗြဟံကိုကြည့်မယ်ဆိုလို့ရှင်တယ်သူတဲထဲကနေထွက်လာခဲ့တာပေါ့နော်ထွက်လာခဲ့ဆိုတော့ तू ခုသူအပေါ်မှာပြန်ကြည့်မယ်ဆိုလို့ရှင်တော့ तू ကစိုးရင်နေတဲ့အရာတွေကိုသူဘုရားသူ့ကိုမစိုးရင်ဖို့အတွက်ဂရိတော်တွေပြချင်းလို့သူဒဲတဲ့ကနေထွက်လာခိုင်းတယ်လို့ကျွန်တော်ယုံကြည်ရယ်ဆိုတော့ကျွန်တော်တတပဲခုနကကျွန်တော်ပြောသလိုကျွန်တော်အတတတဲ့ကနေစိုးရင်တဲ့နေရာနေကျွန်တော်ထွက်လာခဲ့ပါကျွန်တော်တခါတလေကျွန်တော်ဘဲကနေကျွန်တော်ဘလို့လောက်အောင်မလဲကျွန်တော်အနာကတ်ဘလို့လောက်အောင်မလဲဆိုတော့ကျွန်တော်စိုးရင်တာတွေရှိရယ်ကျွန်တော်အိမ်ပိုင်တွေမရှိသေးဘူးကျွန်တော်မြေကွက်တွေမရှိသေးဘူးကျွန်တော်ပိုင်ဆိုင်မှုတခုမရှိသေးဘူးလို့ကျွန်တော်တခါတလေကြားလို့ရှင်တွေးသွားနိုင်ဒါပေမဲ့အဲ့စိုးရင်ချင်းနဲ့ကနေကျွန်တော်ထားခဲ့ပြီးမှထွက်လာပြီးမှဖျားအောင်မျောကြည့်ဖို့ဖြစ်တယ်အာဗြဟံကိုပြောသလိုပဲပေါ့နော်အာဗြဟံတို့ပြင်သောထုတ်ဆောင်တော်မူ၏မိုးကောင်းကင်ကိုမျောကြည့်လောဖျားမိုးကောင်းကင်ကိုမျောကြည့်ခိုင်းတယ်မျောကြည့်ခိုင်းတယ်ဆိုတော့သူ့ကိုမျောလင့်ခိုင်းတယ်ကြယ်များကိုရေတွက်နိုင်လင်ရေတွက်လောတင်းဤအမျိုးတွင်ဒီထိုကဲ့သို့ဖြစ်လိမ့်မည်ဟုမိန်တော်မူ၏အာမင်ဒီနေ့မှကြည့်မယ်ဆိုလို့ရှင်တော့ဒီ NLT version ထဲမှာ Look up at the sky and count the starsIf you can but in English sa dai ma so lo shin if you can lo da chano ba da phit de chano na le da raw ye twet nai lin ye twet ba so le ha da ye twet nai de law bae pe da mho bae ne ma ye ma twet nai law aw bya chano ko kaung chi mingla pe me chano ye di sui sin myo set dui ya di che dui lo bae to bwa me so da chano di chan sa dai ma ati cha abraham bya tu ko kadi daw pe tha da phit bae ai tai me chano le khuna abraham bya oဒါအဗြဟံကိုခေါ်တဲ့အချိန်မှာအဗြဟံကထွက်လာတယ်လို့ပဲနာခံပြီးမှထွက်လာတယ်လို့ပဲကျွန်တော်လည်းကျွန်တော်ရဲ့စိုးရင်ချင်းထဲကနေစိုးရင်ချင်းထဲမှာပဲနှိမ့်မြုပ်မနေပဲနဲ့ကျွန်တော်ရဲ့ဝမ်းနဲ့ချင်းတွေထဲမှာပဲနေနေတာမလုံခြုံချင်းတွေထဲမှာပဲနေနေတာမဟုတ်ပဲနဲ့အဲ့ဒါတွေကိုထားခဲ့ပြီးမှကျွန်တော်ထွက်လာခဲ့ဖို့ဖြစ်တယ်ထွက်လာဖို့တည်းရန်ရည်ကြီးရနော်ကျွန်တော်စိတ်ဆုံးဖြတ်ရမယ်ထွက်လာဖို့တည်းစိတ်ဆုံးဖြတ်ရမယ်ကျွန်တော်ဒီအဗြဟံကိုကြည့်မယ်ဆိုလို့ရှင်တော့ဒီဖျားကိုတကယ်ယုံကြည်လို့တူထွက်လာခဲ့တယ်လို့ပဲကျွန်တော်လည်းဒီတစ်ခါလေကြားလို့ရှင်တော့ဖြစ်နိုင်ပါမလားဆိုတဲ့နေရာကနေတော့ဒီထွက်လာလို့ရှင်လည်းဘာမှမထူးဘူးกว่าဆိုတဲ့အရာတွေလည်းစဉ်းစားချင်းစဉ်းစားနိုင်လိမ့်မယ်ဒါပေမဲ့ကျွန်တော်ကဖျားစကားကိုဖျားပြတဲ့ကတိတော်ကိုယုံဖို့ဖြစ်တယ်ကျွန်တော်ရဲ့ဒီရှိရနေရနေထွက်လာပြီးမှဖះလုတ်ခိုင်းတဲ့အရာကိုလုတ်ဖို့ဖះဂျယ်ရီကိုရေတွက်ခိုင်းတယ်ဆိုလို့ရှင်လဲဂျယ်ရီယူတက်မယ်ကျွန်တော်ကြည့်မျောကြည့်ခိုင်းတယ်ဆိုလို့ရှင်လဲမျောကြည့်ပြီးမှဒီဖះရဲ့ကတိတော်ကိုရယူဖို့ဖြစ်တယ်ဆိုတော့ကျွန်တော်ဒီတိုင်းလုတ်မယ်လုတ်ဆောင်မယ်ဆိုလို့ရှင်ခုနအာဗြဟံကသူ့မှာအမွေစောင်းဝင်ခံတားမရှိပြီမဲ့ဖះကသူ့ကိုကတိတော်ပေးထားတာဖြစ်တယ်ဂျယ်ရီကဲတော့ပဲသူ့ရဲ့ဒီဆွေစင်မျိုးဆက်တွေက
ဖြစ်လိမ့်မယ်ဆိုတော့တိုးပွားလိမ့်မယ်ဆိုတော့ဖျားကတိတော့ပေးထားတာဖြစ်တယ်ဆိုတော့ကျွန်တော်ဒီအာဗြဟံရဲ့တက်တာကနေကျွန်တော်ဘာကြောင့်မျှော်ကြည့်ရမှာလဲဆိုတဲ့ဟာကိုကျွန်တော်နင်းငယ်ဝင်ခချင်တာဖြစ်တယ်ပြီးတော့ဆာလံ34အငယ်9မှာကျွန်တော်နောက်ထပ်ပြောချင်တာသာဝရဖျားကိုမျှော်ကြည့်တော့အလင်းကိုရကြလိမ့်မည်မျက်နှာရှက်ကြောက်ခြင်းနဲ့ကင်းလို့ကြလိမ့်မည် NLD version နဲ့မှာ solution those who look to him for help will be radiant with joy no shadow of shame will darken their faces ဘုရားကျွန်တော်ကိုသူ့ကိုမျှော်ကြည့်ခိုင်းတာဖြစ်တယ်သူမျှော်ကြည့်ခိုင်းတယ်ဆိုတော့ကျွန်တော်ကဒီဘုရားမျှော်ကြည့်ခိုင်းတယ်ကျိုးဆိုတော့အချောင်းကြီးမရှိဘဲနဲ့မျှော်ကြည့်ခိုင်းတာမဟုတ်ဘူးဘုရားအလင်းကိုရစေခြင်းလို့ဖြစ်တယ်ကျွန်တော်ဒီလောကသားတွေကကျွန်တော်အမောင်ထဲမှာနေနေတဲ့အခါမှာကျွန်တော်အလင်းလိုတယ်ကျွန်ဘုရားကျွန်တော်အလင်းရစေခြင်းတဲ့အခါကျတော့ဘုရားသူ့ကိုကြည့်ခိုင်းတာဖြစ်တယ်အင်္ဂလိပ်ကျမ်းစာထဲမှာဆိုလို့ရှင်တော့ကျွန်တော် joy ပေါ့နော်ပျော်ရှင်ခြင်းတွေပြည့်ဖို့အတွက်ခုနကကျွန်တော်အစာပိုင်းပြောလို့ပဲ one night ခြင်းတွေနဲ့ရှိတယ်မလုံခြုံတဲ့နေရာတွေကနေရှိတဲ့နေရာကနေဘုရားကမျှော်ကြည့်ရဆိုလို့ရှင်ကျွန်တော်အလင်းရပြီးမှကျွန်တော်ဝမ်းမြောက်ခြင်းတွေစီးစင်းမှာကျွန်တော်တက်တာထဲမှာစီးစင်းမှာဖြစ်တယ်ဆိုတော့ဒီနေရာမှာတွေ့ရတာဖြစ်တယ်ပြီးတော့ကျွန်တော်ရှက်ကြောက်ခြင်းနဲ့ကင်းလွတ်ကြလိမ့်မည်ရှက်ကြောက်ခြင်းဆိုတဲ့အခါမှာလဲဒီခုခုစိုးရင်းနဲ့ဆက်ရှက်တယ်ဆိုတာလဲကျွန်တော်ရမလုံခြုံခြင်းတစ်မျိုးပဲလို့ကျွန်တော်ထင်တယ်ဒီခါလေးကျွန်တော်ဒီတနေရာရာသွားဖို့ကျွန်တော်တို့မရင်းနှီးတဲ့တစိမ့်နေရာမှာသွားတယ်ဆိုလို့ရှင်ကျွန်တော်ဒီခါလေးဒါစိုးရင်းနဲ့ရှက်တယ်ပြီးလို့ရှင်တော့ကျွန်တော်ရဲ့ရှက်ကြောက်ခြင်းဆိုတာကလဲကျွန်တော်အရင်ကလုတ်ခဲတဲ့ကျွန်တော်ရအမားတွေဒီခါလေးကြာလို့ရှင်ကျွန်တော်ကရှက်တတ်တယ်အဲ့အရာကနေကျွန်တော်အတ္တကိုဖုံးတဲ့ခါမှာကျွန်တော်ရဒီတက်တာထဲမှာပျော်ရှင်ခြင်းမရှိဘူးဝမ်းမြောက်ခြင်းမရှိဘူးကျွန်တော်အမြဲတမ်းဘယ်သွားသွားကျွန်တော်မျက်နှာမရှင်လန်းမဲနဲ့ကျွန်တော်ဒီအမောင်ထုကကျွန်တော်အမြဲတမ်းကြီးစိုးနေတယ်ကျွန်တော်အမောင်ထုကကျွန်တော်နဲ့အမြဲတမ်းလိုက်နေတယ်ဆိုတော့ခံစားချက်တွေလည်းကျွန်တော်အားလုံးရှိချင်ရှိနိုင်မယ်လို့ယုံကြည်ရဲ့ဒါပေမဲ့ဒီနေရာမှာဒီနေ့မှာဖြစ်ဖခင်ကသူ့ကိုဗာကြည့်ခိုင်းလဲဆိုဖခင်ကသူ့ကိုမျှော်ကြည့်ခိုင်းတာဖြစ်တယ်မျှော်ကြည့်တဲ့လူတိုင်းရဲ့အလင်းကိုရမယ်လို့ဖခင်ကဒီနေရာမှာအတိအကျပြောထားတာဖြစ်တယ်ကျွန်တော်မောင်မိုက်တဲ့အရာတွေအလင်းကိုရတဲ့အခါမှာကျွန်တော်မောင်မိုက်တဲ့အရာတွေအကုန်လုံးဒီကျွန်တော်ရဲ့ရှက်ချောက်ချင်းတွေအကုန်လုံးကင်းလွတ်မယ်လို့ဒီချမ်းစာထဲမှာဖခင်ကတိပေးထားတာဖြစ်တယ်ဆိုတော့ကျွန်တော်အသက်တာထဲမှာကျွန်တော်ဒီထဲမှာဒီနေ့ဒီကျွန်တော်ရဲ့ဒီကျွန်တော်ရဲ့ဒီဝင်ခတဲ့ဟာကိုနားထောင်တဲ့လူမနေ့မှကျွန်တော်အသက်တာထဲမှာတကယ်လို့ရှက်ချောက်ချင်းတွေရှိခဲ့တယ်ဆိုလို့ရှင်လဲကျွန်တော်ဘယ်သွားသွားအေးကျွန်တော်မြန်မာလိုပြောအတိတ်ရဲ့အရေးအမဲတွေပေါ့နော်အဲ့လိုမျိုးညကျွန်တော်တို့လိုက်နေတယ်ဆိုလို့ရှင်တော့ဖះကိုပဲမျောကြည့်ဖို့ဖြစ်တယ်တခါလေးကျွန်တော်ရဲ့အတိတ်ကြောင့်ကျွန်တော်ရဲ့မျက်နှာသားမရတဲ့အရာတွေကျွန်တော်ရဲ့အတိတ်ကြောင့်ရှက်ချောက်နေတဲ့အရာတွေဟိုဖះကိုကြည့်ချင်းအားဖြင့်ကျွန်တော်ဒီအရာတွေကိုကျွန်တော်ကခွာချလို့ရတယ်ဖះကျွန်တော်ဒီအရာတွေကနေကင်းလွတ်စီမယ်ဆိုတော့ဒီချမ်းစာထဲမှာအတိအကျပြောထားတာဖြစ်တယ်ဆိုတော့ကျွန်တော်ပထမဆုံးချက်အနေနဲ့ဘုရားမျက်နှာတာရဖို့ကောင်းချီးမင်္ဂလာရဖို့ကျွန်တော်အသက်တာထဲမှာအလင်းရဖို့တဲ့ဘုရားကိုမျှော်ကြည့်ဖို့အတွက်ကျွန်တော်အားလုံးကိုခွန်အားပေးတိုက်တွန်းချင်ပါတယ်လို့ကျွန်တော်ဆက်လက်ပြီးမှဒုတိယချက်ကိုကြည့်မယ်ဆိုလို့ရှင်ဘုရားတပါးတည်တာမိမိအားကိုးရာဖြစ်မျှော်ကြည့်ခြင်းကျွန်တော်ချမ်းစာထဲမှာစာလံ121အငယ်တစ်ကနေနှစ်တဲမှာဆိုလို့ရှင်ငါကုမဆချင်းအကြောင်းဒီပေါ်ထွက်ရသောတောင်ယူတို့ငါမျောကြည့်ဤကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူသောသာဝရဖျားထံတော်မှာငါကုမဆချင်းအကြောင်းဒီပေါ်ထွက်ရ၏ကျွန်တီနေရာမှာကြည့်မယ်ဆိုလို့ရှင်ခုကျွန်တော်ရဲ့မိသားစုဝင်တွေကျွန်တော်အသက်တာထဲမှာစကျွန်တော်နေတိုင်းကျိုးရဲ့အခက်ခဲတွေအများကြီးရှိရဲခုမြန်မာပြည်မှာအခက်ခဲတွေအများကြီးရှိရဲကျွန်တော်တခါတလေကြားလို့ရှင်တော့ကျွန်တော်ခက်ခဲတဲ့အချိန်မှာလူတဘာဝအရာကျွန်တော်ဘုသူစီရနေရနိုင်မလဲဘုသူစီရနေအကူကြီးရနိုင်မလဲဥမာငွေချေးအတွက်ခက်ခဲရှိရဆိုလို့ရှင်ကျွန်တော်ဘုသူစီရနေငွေချေးရနိုင်ကျွန်တော်မှအစပေါ့နော်ကျွန်တော်ကမှအစဒီတကယ်တခုခုငွေချေးကြောင့်အခက်ခဲကြုံလာပြီဆိုလို့ရှင်တော့ပထမဆုံးဖျားအောင်မစီမမသွားဘဲနဲ့ကျွန်တော်ဘုသူစီရနေရနိုင်မလဲဘုသူစီရနေချေးနိုင်မလဲဆိုတာအရင်ဆုံးစဉ်းစားတတ်ကြတယ်ဆိုဒီကျမ်းစာထဲမှာပြောတဲ့အတိုင်းဆိုတော့ကျွန်တော်ဘယ်နော်ကျွန်တော်ကဒီအခက်ခဲတိုင်းမှာလဲဖျားကကျွန်တော်တို့အတွက်ဒီအားကိုဖို့တဖျားကျွန်တော်ကိုမျောကြည့်ခိုင်းတာဖြစ်တယ်ဒီလူတဘာဝနဲ့တခါလေကျွန်တော်ဘဝင့်ကျင်ကိုအကူအညီတောင်းတတဲ့ကျွန်တော်တကယ်ဒီဖျားနာနေတဲ့အချိန်မှာပဲဖြစ်ဖြစ်ဆရာဝန်တွေစီသွားတာတော့မှန်တယ်ဒါပေမဲ့တခါလေကြားလို့ရှင်တော့ကျွန်တော်ကဒီဘသူကကျွန်တော်ကိုကူညီနိုင်မှာလဲဘသူကဒီဟာတွေတိမလဲဒီဟာဘသူကကျွန်တော်ရဲ့ပြဿနာကိုဖြေရှင်းဖို့အတွက်တခြားလူကိုစီမှာကျွန်တော်ချင်းကတ်တတ်ကြတယ်ကျွန်တော်တိတလောက်ပေါ့နော်ကျွန်တော်တိနိုင်တဲ့လူကိုကူညီနိုင်မဲ့လူစီမှာချင်းကတ်တတ်ကြတယ်ဒါပေမဲ့ဒီဖျားကျွန်တော်ကိုအရင်ဆုံးဖြစ်စေချင်တာကတော့ဖခင်သူ့ကိုမျှော်ကိုဖို့အတွက်
ဖေသူ့ကိုအားကိုးဖို့အတွက်ဒီကျမ်းစာထဲမှာတိကျပြောထားတာဖြစ်တယ်။ဆာလံကျမ်းထဲမှာပေါ့နော်ဒီငါကုမဆချင်းအကြောင်းပေါ်ထွက်ရတော့တောင်ယူတော့ငါမျောကြည့်ဤရဲ့။နေကျွန်တော်အရင်တော့ပါနော်ကျွန်တော်တောင်ပေါ်တွေမှာကျွန်တော်နှက်ကိုွယ်တဲ့မပြောင်းလဲသေးဘူးမပြောင်းလဲအရင်တော့ကမပြောင်းလဲသေးခင်ကပေါ့နော်ကျွန်တော်တောင်ပေါ်တွေမှာဆိုလို့ရှိရင်နှက်ကိုွယ်တာရှိရယ်နှက်ကိုွယ်တဲ့ဆံမှာကျွန်တော်တောင်တွေကိုပူဆော်ပတ်တတ်ရတယ်ပြီးလို့ရှိရင်ကြောက်တုံးကြီးကြီးတွေပူဆော်ပတ်တတ်ရတယ်ပြီးလို့ရှိရင်တစ်ပင်ကြီးကြီးတွေကိုကျွန်တော်ပူဆော်ပတ်တတ်ရတယ်တခုခုပြောချင်တယ်ဆိုလို့ရှိရင်တခုခုတောင်းချင်တယ်ဆိုအဖြေရှာချင်တယ်ဆိုလို့ရှိရင်အဲ့ဒီကြောက်တုံးတွေကျွန်တော်ရဲ့တောင်းတွေစီမှာချင်းကပ်ပြီးမှအဲ့အရင်တော့ပါနော်အဲ့လိုမျိုးချင်းကပ်ပြင်းတာပြဿနာကိုအဖြေရှာကြတယ်ဒါပေမဲ့ကျွန်တော်ဒီယုံကြည်သူဖြစ်လာတဲ့အခါမှာကျွန်ပြောင်းလဲလာတဲ့အခါမှာကျွန်တော်လုံးရမယ်ပရမဆုံးအလုပ်ကကျွန်တော်ရဲ့ဒီတောင်းလျိုမျောကြည့်ရမှာမဟုတ်ပဲねဖဲကျွန်တော်ရဲ့ဒီကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းပြီးမှကျွန်တော်ရဲ့ကိုတို့ကျွန်တော်ကိုတိုင်လည်းဖန်ဆင်းပြီးမှကျွန်တော်ရဲ့ပြဿနာတွေအားလုံးကိုတည်တဲ့ဖះစီမှာပဲအရင်ဆုံးကျွန်တော်တို့ဒီမျောကိုဖို့အတွက်ဖះဟောပဲအရင်ဆုံးကြည့်ဖို့အတွက်အရေးကြီးရယ်ဆိုတာနီးငယ်ပြောချင်တယ်နောက်တစ်ခုอ่ะဗောနော်မိကနာကတိချံအခန်းကြီးခွန်အငယ်ခွန်ထဲမှာဆိုလို့ရှင်တော့ငါမူကားထာဝရဘုရားကိုမျှော်လင့်မိငါကိုကယ်တင်တော်မူသောဘုရားခင်ကိုငါခိုးလုံမိငါ၏ဘုရားခင်နှင့်ငါစကားကိုနားထောင်တော်မူမိဒီထဲမှာကြည့်မယ်ဆိုလို့ရှင်တော့ဒီငါမူကားဆိုတဲ့အခါမှာဒီကျွန်ုပ်ရဲ့အတ္တတာကိုပြန်ကြည့်မယ်နော်ကျွန်ုပ်မူကားနဲ့ပေါ့နော်ကျွန်ုပ်မူကားထာဝရဘုရားကိုမျှော်လင့်မယ်တခြားသူတွေဘာလို့ဒီတခြားသူတွေကဒီတခြားသူတို့အကူအညီလိုတဲ့အချိန်မှာကျွန်တော်ပတ်ဝန်းကျင်ကိုအကူအညီတောင်းချင်တောင်းမစီဒါပေမဲ့ကျွန်တော်ယုံကြည်သူတွေကတော့ဘသူ့ကိုမျှော်ရင်ရမယ်ဆိုလို့ရှိရင်တော့ဘုရားသခင်ကိုဘုရားသခင်ကိုပဲမျှော်လင့်ဖို့ဖြစ်တယ်။ငါကိုကယ်တင်တော်သခင်ကိုဘုရားသခင်ကိုငါခိုးလုံမယ်ဘုရားကိုပဲခိုးလုံဖို့ဖြစ်တယ်ဆိုတော့အင်္ဂလိပ်ကျမ်းစာထဲမှာကြည့်မယ်ဆိုလို့ရှိရင်တော့ I wait confidently for God to save me ဆိုတော့ဒီဖះကျွန်တော်တို့ဒီကျမ်းစာထဲမှာကြည့်မယ်ဆိုလို့ရှင်တော့ဖះယုံကြည်ခြင်းနဲ့ခေါ်တဲ့အခါမှာကျွန်တော်လုံးဝဒီကျွန်တော်ကဲတင်မယ်ဆိုတာကျွန်တော်ဒီထဲမှာစိတ်ချလက်ချပြောထားတာဖြစ်တယ်ဖះသူ့ရဲ့စကားကိုနားထောင်မယ်ဆိုတာဒီထဲမှာလုံးဝပြောထားတာဖြစ်တယ်ပြီးလို့ရှင်တော့ဒီဖះကိုယုံကြည်စိတ်ချခြင်းပေါ့နော်ကျွန်တော်ရဲ့ဒီဖះကျွန်တော်တို့အခက်ခဲရနေကယ်နှုတ်မယ်ကျွန်တော်ရဲ့အခက်ခဲတွေဖြေရှင်းပေးမယ်ကျွန်တော်ပြဿနာတွေဖြေရှင်းပေးမယ်ဆိုတာကိုကျွန်တော်ဒီထက်ဒီကျမ်းစာထဲမှာကြည့်မယ်ဆိုလို့ရှိရင်လုံးဝ confident ရှိရှိနဲ့ဖះကိုမျှော်ကြည့်ဖို့အတွက်ကျမ်းစာထဲမှာပြောထားတာဖြစ်တယ်အဲ့တိုင်းပဲကျွန်တော်အသက်တာထဲမှာလည်းကျွန်တော်တစ်ခါတလေကြာလို့ရှိရင်တော့ကျွန်တော်အခက်ခဲကြုံတဲ့အခါမှာဒီတတ်နိုင်တဲ့လူတွေတီးတဲ့လူတွေအကူအညီတောင်းတာကတော့ကျွန်တော်ဒီပြဿနာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဆိုအရင်ဆုံးကြည့်ရမှာဖះကိုပဲအရင်ဆုံးကြည့်ဖို့အတွက်ကျွန်တော်ဒီနေ့မှာပြန်လည်ပြီးမှတစ်တဖန်တိုက်တွန်းချင်တာဖြစ်တယ်ကျွန်တော်ဖះဟိုဖះစီမှာကျွန်တော်မျှော်ကြည့်ရတောင်းလျှောက်ဖို့အတွက်ကကျွန်တော်ဒီဖះကိုလုံးဝဖះကျွန်တော်ကိုကျွန်တော်တို့ဖြည့်ရှင်းပေးမယ်ဆိုတဲ့ဟာကိုလည်းကျွန်တော်လုံးဝစိတ်ချလက်ချနဲ့ဖះကျွန်တော်ရဲ့ခေါ်တဲ့စကားအတန်ကိုလည်းနားညောင်းမယ်နားထောင်မယ်ပြီးလို့ရှင်တော့အဖြေပေးမယ်ဆိုတဲ့ဟာလည်းယုံကြည်ခြင်းနဲ့ဖះကိုမျှော်ကြည့်ဖို့အတွက်ဒီထဲမှာပြောထားတာဖြစ်တယ်ဆိုတော့ဒုတိယချက်အနေနဲ့ကျွန်တော်အကူအညီလိုတဲ့အခါတိုင်းပေါ့နော်ဒီကျွန်တော်ပတ်ဝန်းကျင်ကိုအာမကိုးခင်မှာကျွန်တော်ပတ်ဝန်းကျင်ကိုအာမကိုးတာထက်ကျွန်တော်အရင်ဆုံးဖះကိုအရင်ဆုံးရှာဖို့အတွက်ဒီနေရာမှာပြောထားတာဖြစ်တယ်ဖះကိုရှာတဲ့ခါမှာလည်းမျောကိုးတဲ့ခါမှာလည်းကျွန်တော်ရဲ့စကားတန်ကိုနားထောင်မယ်ဆိုပြီးမှကျွန်တော်ကဒီ confident ရှိရှိပေါ့နော်ကျွန်တော်ဖះကိုခေါ်ဖို့အတွက်ဖြစ်တယ်ကျွန်တော်ဒီဒုတိယချက်နေနဲ့အနည်းငယ်ကျွန်တော်အားလုံးကိုခွန်အားပေးချင်ပါတယ်လို့ကျွန်တော်ဆက်လက်ပြီးမှအချက်နံပါတ်3ချက်ကိုတစ်ချက်ကြည့်အောင်ကျွန်တော်ဖះဘာအတွက်မျောကြည့်ရမလဲဆိုလို့ရှင်တော့ကြားမှချင်းအသက်ရှင်ချင်းအတွက်မျောကြည့်ဖို့ဖြစ်တယ်ကျွန်တော်တော့လိုက်တော့လေရာကြားနေမှာပေါ့နော်ကျွန်တော်ဒီ28ခွန်ကနေကိုယ်ကိုတစ်ချက်ဖတ်ကြည့်အောင်ထိုးကြောင့်လူများတို့ဒီမောရှင်ထံသို့လာ၍ကျွန်တို့တို့ဒီသာဝရဖျားနဲ့ကိုတော်ကိုစန့်ကျင်လဲပြောဆိုပြမှာပါပြီသာဝရဖျားဒီမွေးကိုကျွန်တို့လက်မှတ်ပယ်ရှားတော်မူမိကြောင်းဆုတောင်းပါ၏လျှောက်လျင်မောရှိသည့်လူများဖို့ဆုတောင်းလေ၏သာဝရဖျားကလည်းမိမွေရုပ်ကိုလှုပ်၍တိုင်ပေါ်မှာမြှောက်ထားတော့အကိုက်ခံရသောသူတိုင်းကြည့်ရှုလျင်အသက်ချမ်းသာရာရလိမ့်မည်ဟုမောရှိယမိန်တော်မူသည့်အတိုင်းမောရှိရီခြေဝါဖြစ်မွေကိုလို့၏တိုင်းပေါ်မှာမြှောက်ထားပြီးလင်မွေကင်သောသူမီဒီကခြေဝါမွေကိုကြည့်ရှုသောအသက်ချမ်းသာရာရကြ၏ဒီဇလံကိုအားလုံးသိပြီးမယ်လို့ယုံကြည်ရဲ့ကျုပ်ဒီထဲမှာပြန်ပြီးမှကြည့်မယ်ဆိုလို့ရှင်တော့အီတီရဲလူမျိုးတို့အီဂျစ်တီရကနေဘုရားခေါ်ဆောင်တဲ့အခါမှာသူတို့ဘုရားအမြဲတမ်းပြုစုစောင့်ရှောက်ပေးမယ်ကျုပ်ကြွေးမွေးပေးမယ်သူတို့အမြဲတမ်း complain တက်တယ်ဆိုတော့ဘုရားဒီမိမွေလွတ်ပြီးမှသူတို့ဒီတချို့ကြတော့မိမွေအကြိုက်ခံရပြီးမှပေါ့နော်တည်တဲ့လူတွေရှိရဲ့အဲ့ချိန်မှာ
ကျွန်တော်ကဒီအဲ့လိုမျိုးကိုက်ခံရတဲ့ခါကျတော့ဣတိရလူမျိုးတွေကဖះသူတို့ပြန်ပြီးမှနောင်တရရယ်ပေါ့နော်အဲ့မှာဘာတွေအရေးကြီးဆုံးလဲဆိုတော့ကျွန်တော်ကျမ်းမာခြင်းရဖို့ဒီသူတို့ရေချမှတ်ချင်းရဖို့အတွက်ပြန်ပြီးမှပေါ့နော်သူတို့ရဲ့စိတ်ကိုပြန်လဲပြီးမှပြုပြင်တာဖြစ်တယ်သူတို့ပြန်ပြီးမှနောင်တရတာဖြစ်တယ်ကျွန်တော်ဒီအဲ့ပတ်သက်ပြီးမှပြောမယ်ဆိုလို့ရှင်ကျွန်တော်ပြီးခဲ့တဲ့ဒီဒါဆ ्याम ခွန်ဒီထဲမှာလည်းဟောသွားရယ်ပေါ့နော်အဲ့ဒါလည်းကျွန်တော်ဓာတ်ခွန်အားရတယ်ဘာဆိုဒီကျွန်တော်ဖះစီမှာပြန်လဲပြီးမှပေါ့နော်အဓိကဒီမှာ point ကဒီကျွန်တော်ရဲ့အတ္တတာကိုပြန်လဲပြီးမှကျွန်တော်ရဲ့အဖြစ်တွေကိုပြန်လဲပြီးမှဝင်ချတောင်းပန်ဖို့အတွက်အရေးကြီးရယ်ဆိုတာဒီနေရာမှာပြောထားတာဖြစ်တယ်ဆိုတော့ကျွန်တော်ဒီဣတိယလူမျိုးတွေရမွေအကခံရရတဲ့ဣတိယလူမျိုးတွေရမောရှိထာမှာသွားပြီးမှပေါ့နော်ကျွန်တော်ရပြစ်မှားပါပြီဆိုမှမိမိရဲ့အဖြစ်တွေကိုပြန်ပြီးမှဝင်ချတောင်းပန်တယ်လို့ကျွန်တော်လည်းတကယ်လို့ဒီဝင်ချတောင်းပန်ဆရာရှိရယ်ဆိုလို့ရှင်တော့ဝင်ချတောင်းပန်ဖို့အတွက်ဝင်မလေးဖို့အတွက်လည်းအရေးကြီးရယ်ဆိုတော့တို့ကဒီမော့ရှီကိုသွားပြီးမှမော့ရှီကိုဆူတောင်းခိုင်းတယ်ဒီမော့ရှီကိုဆူတောင်းခိုင်းတယ်ဆိုတော့သူတို့ကမော့ရှီကိုလည်းဖះလူမှန်းတိတယ်ဆိုတော့သူ့ကိုဆူတောင်းခိုင်းတယ်မော့ရှီကဆူတောင်းခိုင်းတယ်ဖះစီမှာဆူတောင်းတယ်ဆိုလို့ရှင်တော့သူတို့အသက်ချမ်းသာရာရမယ်ဆိုတော့လည်းတိတယ်ဒါပေမဲ့တခါလေကြားလို့ရှင်သူတို့ complaint တက်တယ်เนาะဆိုတော့တခါလေကျွန်တော်တို့ဒီဖះရဲ့လူမှန်းတိရယ်ဆိုလို့ရှင်တော့ကျွန်တော်ရဲ့ဖះရဲ့လူဆူတောင်းခိုင်းတယ်ပြည့်မှန်းတိရယ်ဆိုလို့ရှင်တော့ကျွန်တော်ဖះရဲ့လူတွေကိုလည်းကျွန်တော်တို့ရူတတိနဲ့ကျွန်တော်ဆက်ဆံတက်ဖို့လဲလို့တို့လို့ပြီးလို့ရှင်တော့သူတို့ရဲ့ဆူတောင်းပေးတဲ့ຢာတွေကိုလည်းကျွန်တော်လုတ်ခိုင်းတဲ့ຢာတွေကိုလည်းလိုက်လို့ဖို့လိုက်နာဖို့အတွက်အရေးကြီးတာဖြစ်တယ်ဆိုတော့မော့ရှိကဖះစီမှာဆူတောင်းတဲ့အခါမှာဖះကပါမိမွေကိုလုတ်ပြီးမှတိုင်ပေါ်မှာမြောက်ထားဖို့အတွက်ပြောရအောင်နော်မြောက်ထားပြီးမှအဲ့ဒါမိမွေကိုကြီးတဲ့ဒီကြီးတဲ့လူတိုင်းကအသက်ချမ်းသာရာရမယ်လို့ဒီထဲမှာပြောတယ်ဆိုတော့ဒီထဲမှာလဲပေါ့เนาะကျွန်တော်မွေကိုက်ခံရတဲ့လူတွေထဲမှာလဲကျွန်တော်အားလုံးကဒီဟွာကိုတိုင်းမှာမှာချိတ်ထားတဲ့မိမွေကိုတို့ကြည့်ချင်မှကြည့်လိမ့်မယ်လို့ကျွန်တော်ယုံကြည်တယ်။ဒါပေမဲ့တချို့ကြတော့ဒီကြည့်ပြီးမှတက်တာရရတဲ့လူတွေရှိသလိုမကြည့်ဘဲနဲ့ဒီတိုင်းမိမိရဲ့အသက်ကိုမကြည့်ဘဲနဲ့အသက်တည်တဲ့လူတွေလည်းရှိမယ်လို့တော့ကျွန်တော်ထင်တယ်။ဆိုတော့တခါလေကြားလို့ရှင်ကျွန်တော်ဒီဟာလွယ်လိုက်ကြီးလားပေါ့เนาะဒီကြည့်ယုံနဲ့အသက်ရှင်မယ်ဆိုတော့လွယ်လာကြည့်တာကျွန်တော်လွယ်တဲ့ဟာဆိုလို့ရှင်တော့ကျွန်တော်တိတ်မယုံတတ်ဘူးဆိုတော့လွယ်လွယ်နဲ့ရမယ်ဆိုလို့ရှင်တော့တခါလေးကြောက်ရှင်ကျွန်တော်တမုံမထားတတ်ဘူးဒါပေမဲ့ဒါဖရားရဲ့မော့ရှေကိုလောက်ခိုင်းတဲ့ဖရားစီကနေလာတဲ့အရာဖြစ်တယ်ဖရားစီကနေလာတဲ့ဒီနမိတ်လက္ခဏာဖြစ်တယ်ဆိုတော့ကျွန်တော်အသက်တာထဲမှာယုံကြည်ဖို့အတွက်အရင်အရေးကြီးရယ်ကျွန်တော်ဒီတချို့ကဒီအဲ့မှာမွေကြိုက်ခံရတယ်လှူလိမ့်ပြီးမှကျွန်တော်တက်တာတဲ့လူတွေဘေးနဲ့ဘေးပြီးကြည့်ပြီးမှသူတို့တွေဒီအသက်ဆုံးရှုံးတဲ့လူတွေလည်းရှိနိုင်တယ်ဒါပေမဲ့ကျွန်တော်ကဒီအသက်တာထဲမှာပေါ့နော်ဒီလူမျိုးအချင်းတွေဂျုံလာတဲ့အခါမှာကျုပ်ကြမှာချင်းတွေဂျုံလာတဲ့အခါမှာကျွန်တော်ကဒီသူများတွေအသက်ချမ်းသာရရတာပဲကျွန်တော်ရဲ့ဒီအသက်ရှင်တာပဲကျွန်တော်ကဒီတိုင်းမကြည့်ပဲနဲ့ကျွန်တော်ကိုယ်တိုင်လည်းကျွန်တော်အသက်ရဖို့အတွက်ဘုရားအလိုရှိရာဖြစ်တယ်ဆိုတော့ကျွန်တော်ဒီပတ်ဝန်းကျင်ဟိုကျွန်တော်ကပြတနာတစ်ခုခုဂျုံလာတဲ့အခါမှာကျုပ်ကြမှာချင်းတစ်ခုခုလောက်ဂျုံလာတဲ့အခါမှာပဝင့်ချင်းမဟုတ်ပဲကြည်ပြီးမှကျွန်တော်ပြရခတ်နေရယ်ကျုပ်ဘေးနားမှာပဝင့်ချင်းကိုကြည့်မယ်ဆိုလို့ရှင်တော့ဒီကျုပ်ဒီညမှာကြည့်မယ်ဆိုခွန်အားရစရာမရှိဘူးတချို့လူကတေးနေမယ်အဲ့ချိန်မှာဖះကျွန်တော်ပြောတဲ့အတိုင်းကျွန်တော်လိုက်လို့ဖို့ပဲအရေးကြီးရယ်ဆိုဒီညမှာမိမောင်းထိုးထားတာဖြစ်တယ်ဒီခုနပြောသလိုတအားလွယ်တယ်ထင်ပေမဲ့တခါလေးအဲ့ဒါဖះရဲ့ဖះစီကလာလာတဲ့နမိတ်လက္ခဏာဖြစ်တယ်ဆိုတော့ဒီအင်္ဂလိပ်စာစာထဲမှာကြည့်ရဆိုလို့ရှင်တော့ဘုရားဘာပြောထားလဲဆိုလို့ရှင် All who are beaten will live if they simply look at it simply ပေါ့နော်ရိုးရိုးလေးပဲကြည့်လိုက်ဖို့အတွက်ပဲဘုရားပြောထားတာဖြစ်တယ်ကျွန်တော်အများကြီးဒီထပြီးမှပေါ့နော်ဒီလိုက်လျှောက်ခိုင်းတာလည်းမဟုတ်သေးဘူးပြီးလို့ရှင်တော့ကျွန်တော်တခုခုလှုပ်ခိုင်းတာလည်းမဟုတ်သေးဘူးမိမိရှိရနေရလေးကောင်းလေးကိုမော့ပြီးမှဒီတိုင်မှာချိတ်ထားတဲ့မွေကိုကြည့်ဖို့ပဲဖေဟာသူတို့ပြောထားတာဖြစ်တယ်တခါလေကြားလို့ရှင်တော့ကျွန်တော်ဒီရိုးရိုးလေးကျွန်တော်လိုက်လို့ဖို့တောင်မှခက်ခဲတဲ့အချိန်တွေအများကြီးရှိရယ်ကျွန်တော်တန်တရားတွေနဲ့မလုပ်တဲ့အချိန်တွေအများကြီးရှိရယ်ဒါပေမဲ့အရေးကြီးဆုံးချက်ကဒီစံစာထဲမှာရှိရတဲ့အတိုင်းပေါ့နော်ကျွန်တော်စံမှချင်းရဖို့အတွက်အသက်ရှင်ချင်းရဖို့အတွက်တခါလေရိုးရိုးလေးနဲ့ကျွန်တော်လိုက်လို့ဖို့အတွက်နာခံတတ်ဖို့အတွက်တအားအရေးကြီးရဖြစ်တယ်ကျွန်တော်လိုက်လို့တဲ့အခါမှာနာခံလာတဲ့အခါမှာမိမိအတွက်စံမှချင်းမိမိအတွက်အသက်ရှင်ချင်းမိမိအတွက်မိသားစုအတွက်ကျမချင်းတွေကျတော့တက်တာထဲမှာဘုရားပေးနိုင်တယ်ဆိုတာဒီချမ်းစာနေကြည့်ပြီးမှဒီအဖြစ်ပြက်နေကြည့်မှပြန်ပြီးမှခွန်အားရတာဖြစ်တယ်ကျတော့ဒီဟာကြည့်ချင်းအဖြစ်ကျအတက်တာထဲမှာပြန်လဲပြီးမှပေါ့နော်ဆင်ချင်ဖို့ကတော့
ကျွန်တော်ဖျားလှုပ်လိုက်ပါလို့ပြောတော့ခါ simply လေးပေါ့နော်ရိုးရိုးလေးပဲလှုပ်လိုက်ပါလို့ပြောတဲ့အခါမှာကျွန်တော်လိုက်လို့ဖို့ပဲရေးကြည့်တာဖြစ်တယ်။ဒါခါလေးကြာလို့ရှိရင်ကျွန်တော်ကဒီ baby wear ကကြည့်ပြီးမှပေါ့နော်ကျွန်တော်ကပြားရခတ်တတ်တယ်ပြားရမခတ်ပဲနဲ့ကျွန်တော်ရိုးရိုးလေးပဲဖျားကြည့်ခိုင်းတဲ့အရာကိုကြည့်ဖို့ဖျားဒီဟာလေးကိုလှုပ်လိုက်ပါဆိုလို့ရှိရင်လှုပ်လိုက်ဖို့ဖျားနားထောင်ပါဆိုလို့ရှိရင်နားထောင်လိုက်ဖို့အတွက်လည်းအရာအရန်ရေးကြည့်တာဖြစ်တယ်။ဆိုတော့ကျွန်တော်ရဲ့ဒီမိမိရဲ့အဖြစ်တွေကိုလည်းဝင်ချတောင်းပန်ဖို့လည်းအရေးကြီးရယ်ဆိုတော့ဒီဖခင်ရဲ့စကားကိုလည်းနားထောင်ဖို့အရေးကြီးလဲဆိုတာဒီညမှာမိမောင်းထုတ်ပြချင်ပါတယ်လို့နောက်ဆုံးချက်အနေနဲ့အားလုံးကိုကျွန်တော်ဒီခွန်အားပေးချင်တာထာဝရဖခင်ကိုကျွန်တော်ဘာအတွက်မျှော်ကြည့်ရမှာလဲယေရှုခရစ်ကိုကျွန်တော်ဘာအတွက်မျှော်ကြည့်ရမှာလဲဆိုတော့ကျွန်တော်ရဲ့တာမုံမဖြတ်နိုင်တဲ့တမလွန်ဘဝရဲ့ကျွန်တော်ရဲ့ထာဝရအသက်အတွက်ပေါ့နော်ယေရှုခရစ်ကိုမျှော်ကြည့်ဖို့တဲ့အချက်လေးချက်နောက်ဆုံးချက်မှာကျွန်တော်နင်းရဲ့ခွန်အားပေးချင်ပါတယ်ရှင်လူကာ23အခန်းကြီး23အငယ်39ကနေ43ပေါ့နော်ဆွဲထားသောလူဆိုးနှစ်ယောက်တွင်တစ်ယောက်ကသင်သည်ခရစ်တော်မှန်လင်ကိုကို၎င်းငါတို့ကို၎င်းကယ်တင်လောကိုတော်ကိုကယ်ရဲ၍ဆိုလေ၏ဒီမှာကြည့်မယ်ဆိုလို့ရှင်ယေရှုခရစ်ကားတိုင်းပေါ်မှာကျွန်တော်ဒီချိတ်ထားတဲ့အခါမှာသူ့ဘေးနားမှာလူဆိုးနှစ်ယောက်လည်းရှိရာဖြစ်တယ်ဆိုတော့အဲ့လူဆိုးတစ်ယောက်တည်းကလူဆိုးနှစ်ယောက်တည်းကတယောက်ယေရှုခရစ်ကိုဘာပြောလဲဆိုတော့သူကတင်နေခရစ်တော်မှန်လင်ကိုကို၎င်းသူယေရှုခရစ်ကိုကိုတိုင်ကိုကယ်တင်ပြီးမှသူတို့ကလည်းကယ်တင်ဖို့အတွက်ယေရှုခရစ်ကိုကယ်ရတာဖြစ်တယ်။အဲနောက်တစ်ယောက်ကျတော့ဘလို့စိတ်ထားမျိုးရှိလဲဆိုတော့တယောက်မူကားမိမိအဖော်ကိုဆုံးမ၍တင်းဒီဤသူနည်းသူအဖြစ်တန်ခံရခြင်းဖျားတခင်ကိုမကြောက်တော့ငါတို့ဒီကိုမိမိပြုသောအဖြစ်နဲ့ဒုက္ခရောက်ရသည့်အဖြစ်တရားတစ်ဖြစ်ခံကြရ၏။ဤသူမိကားအဘယ်အဖြစ်မြောက်ကိုမှမပြုတ်ဟုဆိုပြီးလင်ဆိုတော့နောက်တစ်ယောက်ရဲ့ဒီစိတ်ထားပေါ့နော်သူရဲ့နောက်တစ်ယောက်ရဲ့ခံယူချက်ကနောက်တစ်ယောက်ရဲ့အတိတ်ချုပ်ကဘယ်လိုလဲဆိုတော့အာ तू ကသူတို့ကသူ့ရဲ့အဖြစ်အတွက်ခံရတာဖြစ်တယ်ဆိုတော့ဒီ तू ကသူ့အဖော်ကိုပေါ့ဗောနော်ပြန်ပြီးမှဆုံးမတာဖြစ်တယ်ဖျားတခင်ကိုမကြောက်တော့ပေါ့နော်ဒီထဲမှာအခန်းငယ်40ထဲမှာဆိုလို့ရှိရင်တင်းဒီဤသူနီးသူအပြစ်ဒဏ်ခံလက်ပြင်ဘုရားခင်ကိုမကြောက်တော့ဆိုပြီးတော့သူ့ရဲ့အဖော်ကိုပြောတာဖြစ်တယ်။နောက်တော့လူဆိုးတယောက်ကသူ့ကိုယေရှုခရစ်ကိုဘုရားအဖြစ်လက်ခံတာဖြစ်တယ်။ဒီလူဆိုးတွေယုံကြည်ဒီယေရှုနဲ့သူချိတ်ဆွဲထားတဲ့လူဆိုးနဲ့ယုံကြည်သူတွေဖြစ်ချင်မှဖြစ်တယ်။ယေရှုခရစ်အကြောင်းကိုတော့ကြားဘူးမယ်လို့ကျွန်တော်ယုံကြည်ရယ်။ပြီးလို့ရှိရင်တော့ကျွန်တော်ဒီမြင်ဖူးချင်မှမြင်ဖူးလိုက်မယ်။ဒါပေမဲ့တယောက်နဲ့တယောက်ကမတူဘူးသူတို့ရဲ့စိတ်ထားချင်းမတူဘူးတယောက်ကတော့ယေရှုကိုကယ်ရတဲ့သူတယောက်ကတော့ယေရှုကိုဖျားရခင်ဖြစ်တိမှတ်ပြုတဲ့လူဖြစ်တယ်ယုံကြည်သူဖြစ်ချင်မှလည်းဖြစ်လိမ့်မယ်ဒါတော့ကျွန်တော်တို့မပြောတတ်ဘူးအဲ့ချိန်မှာကျွန်တော်တခါလေကျွန်တော်အသက်တာထဲမှာလည်းတခါလေကြားလို့ရှင်တော့ကျွန်တော်ဖျားချောင်းကိုဖျားချောင်းနဲ့နီးတယ်ဖျားချောင်းကိုတိတယ်ဒါပေမဲ့ကျွန်တော်ဘလောက်ထိဖျားနဲ့အကြောင်းဝင်တယ်လဲဘလောက်ထိယေရှုခရစ်ကိုဖျားခင်ကိုနေယေရှုခရစ်ကိုကျွန်တော်ရဲ့ကယ်တင်ခြင်းအဖြစ်ကျွန်တော်ခံယူလဲဆိုတာလည်းတအားရေးချီတာဖြစ်တယ်။ဒီခါလေးကျွန်တော်ဒီငွေကြေးကလေးချားနေချားပူနာဝလည်းများလာပြီဆိုတော့ကျွန်တော်အထဲမှာပြည့်နေပြီပေါ့နော်ယေရှုခရစ်ကြောင့်ဘုရားသခင်ကြောင့်ဒါပေမဲ့ကျွန်တော်ရောတကယ်ကိုယ့်ရဲ့မိမိအသက်ခင်အဖြစ်တကယ်ကိုလက်ခံရဲ့လားမိမိအသက်ခင်ဖြစ်တကယ်ကိုမျှော်ကြည့်ရဲ့လားဆိုတာတအားရေးချီတာဖြစ်တယ်နော်။ဆိုတော့နောက်ဒီ42မှာပြန်ကြည့်မယ်ဆိုလို့ရှင်ကျွန်တော်ဒီခုနယေရှုခရစ်ကိုတခင်အဖြစ်အတိမပြည့်တဲ့လူဆိုးတရားပေါ့နော်တခင်ကိုတော်ဒီနိုင်ငံတော်တီလက်ကြွတော်မူသောအခါကျွန်ုပ်ကိုအောင်းမေ့တော်မူပါဟုယေရှုကိုရှောက်ဆို၏ဒီနေရာမှာအဓိကပေါ့နော်ယေရှုခရစ်ကိုသူကမျှော်ကြည့်ရယ်ယေရှုခရစ်ကိုခေါ်တယ်သူရဲ့ဒီနောက်ဆုံးအချိန်မှာပေါ့နော်သူရဲ့နောက်ဆုံးအချိန်မှာရတဲ့အခွင့်အရေးလေးပေါ့နော်နည်းနည်းလေးပဲကြာတဲ့အခွင့်အရေးကိုသူအမိရဆုပ်ကင်ပြီးမှယေရှုခရစ်ကိုတခင်အဖြစ်ဒီနေရာမှာသူကမျှော်ကြည့်တာဖြစ်တယ်ဆိုတော့တခင်ကိုတော်ဒီနိုင်ငံတော်ဒီလက်ကြွတော်မူတော့ခါဆိုတော့ तू ကတခင်ယေရှုပြန်ကြွလာမယ်ဆိုတာလဲ तू ကလုံးဝယုံကြည်ထားရနော်ဒါခွန်အားရဆရာကောင်းတယ်ကျွန်တော်ဒီအသက်တာထဲမှာပေါ့နော်ကျွန်တော်ရဲ့ဘယ်နေရာမှာယုံကြည်သူဖြစ်နေလဲပြင်လင်ကျွန်တော်တို့ပေါ့နော်ဘယ်နေရာမှာရှိလဲဆိုတော့ဒီသူဆိုးတယောက်ရဲ့အသက်တာချစ်ချင်းအဖြစ်တအားဟိုပြန်ပြီးမှတိဆောက်ရတာဖြစ်တယ် तू ကနိုင်ငံတော်ဒီလက်ကြွလာမူတော့ခါဆိုတော့ပြန်ကြွလာမယ်ဆိုတာလဲ तू သိတယ်ပြီးလို့ရှင်တော့ तू ကိုတခင်အဖြစ်လဲခေါ်တယ်မျော်ကြည့်ပဲပေါ့နော်ဆိုတော့ကျွန်ုပ်ကိုအောင်းမေ့တော်မူမှာဟုယေရှုကိုရှောက်ဆို၏သူ့မမေ့ဖို့ပေါ့နော်တကယ်လို့ယေရှုပြန်ကြွလဲလာတဲ့အခါမှာသူ့ကိုအောင်းမေ့ဖို့အတွက်သူ့မမေ့ဖို့အတွက်ယေရှုကိုမျော်ကြည့်ရယ်
耶稣给表的，耶稣给考的，所以耶稣把表来说了，耶稣讲了，俺们跟手里个人内对，天天俺内读，不然地读，不然地读不来，心里没有明道无义，说了，地 paradise 嘛，不喏，地那边呢，读呢，耶稣呢读读啊，地也 paradise 嘛，三三的空和耶稣啊，地读也，地地条不喏，地龙哇，色彩用积木背来打撇的。So, general, at the time, I let the cardale. General Kuna, the Parma Luso de Alula, not general, not so much in my penny. Joe Yeshukrene, a Nika Shini yet done it. Two at the time, General Mapiangle, Benebon, General Yeshukriko Mokoven, Yeshukriko Gaye Bima, Tower Taku Song Shomala, Tamo, now de Aluba, not General Yeshukriko, generally. Now song long what? Janore, and do ye a ching a name at my Yeshukriko, a me ya cobby mabono.ဒီသူရဲ့တက်တာယေရှုခရစ်နဲ့သူကောင်းကင်ဘုံမှာဆန်းစားရတဲ့အခွင့်ကိုကျွန်တော်ယူမလားပေါ့နော်။ဒါအရေးကြီးတာဖြစ်တယ်။ဆိုတော့ကျွန်တော်ဒီနေရာမှာအဓိကကျိုးအသက်တာအတွက်ကျွန်တော်ရဲ့ထာဝရအသက်အတွက်ယေရှုခရစ်ကိုထာဝရအသက်အတွက်ယေရှုခရစ်ကိုကျွန်တော်ခေါ်ဖို့အတွက်အရင်အရေးကြီးတာဖြစ်တယ်။ယေရှုခရစ်တပါးသီးတာပဲကျွန်တော်အတွက်ထာဝရကယ်တင်ခြင်းကိုပေးမဲ့သူဖြစ်မယ်ဆိုတော့ကျွန်တော်ဒီနေရာမှာပြောချင်တယ်။နောက်ဆုံးကျမ်းပိုင်အနေနဲ့ခုနမက်ကအနာဂတိကျမ်းအငယ်ခွန်အခန်းကြီးကအငယ်ကုန်ပြန်ကြည့်မယ်ဆိုလို့ရှိရင်ငါမူကသာရဖျားကိုမျောလင့်မယ်ငါကိုကယ်တင်တော်မူသောဖျားသခင်ကိုခေါ်လုံးမိငါဤဖျားသခင်ငါစကားကိုနားထောင်တော်မူလိမ့်မည်အင်္ဂလိပ်လိုပြန်ဖတ်မယ်ဆိုလို့ရှိရင် As for me I look to the Lord for help I wait confidently for God to save me ဆိုဖျားကိုပဲကျွန်တော်ကမိမိအသက်တခင်ပိုင်ရှင်ဖြစ်ပေါ့နော်ဖျားပဲကျွန်တော်ကယ်တင်နေမယ်သာရအသက်ထဖျားထဖျားတပါးတိပဲကျွန်တော်ကယ်တင်မယ်ဆိုတာဟိုလုံးဝစိတ်ချယုံကြည်ပြီးမှဖျားကိုခေါ်ဖို့ဖြစ်တယ်ပြီးလို့ရှင်တော့ကျွန်တော်ရဲ့နောက်ဆုံးဒီဂျန်နေတဲ့အချိန်မှာပဲဖြစ်ဖြစ်ကျွန်တော်ရဲ့အတ္တာမှာပဲဖြစ်ဖြစ်ကျွန်တော်ရဲ့ဒီဖျားเจ้าအများအသက်နေပြီမဲ့တခါလေယေရှုခရစ်ကိုမခေါ်တဲ့လူအချိန်တွေလည်းမခေါ်တဲ့အချိန်တွေလည်းအများကြီးရှိမယ်ဒါကျွန်တော်တို့ဘယ်အချိန်မှာပဲဖြစ်ဖြစ်ယေရှုခရစ်ကိုခေါ်ဖို့အတွက်အရင်ရေးကြည့်တာဖြစ်တယ်ခုနဒီလူဆိုးတယောက်လို့ပေါ့နော်ကျွန်တော်ယေရှုခရစ်နဲ့ဒီကောင်းကင်ဘုံမှာအတူယေရှုကသူ့ကိုဒီကောင်းကင်ဘုံမှာအတူရှိမယ်လို့ပြောတဲ့လူတယောက်လို့ပေါ့နော်ကျွန်တော်တက်တာထဲမှာယေရှုခရစ်ကိုနောက်ဆုံးအချိန်မှာပြင်လင်ခေါ်ဖို့အတွက်အရင်ရေးကြည့်တာဖြစ်တယ်ကျွန်တော်ရဲ့ဒီအသက်တာအတွက်ပေါ့နော်ထာဝရကယ်တင်ခြင်းရဖို့အတွက်ယေရှုခရစ်ကိုခေါ်ဖို့အရေးကြီးရယ်ဆိုတော့နောက်ဆုံးချက်အနေနဲ့ပြောချင်တယ်ကျွန်တော်အဓိကပြန်ပြီးမှချုပ်မယ်ဆိုလို့ရှင်ပေါ့နော်ကျွန်တော်မျှော်ကြည့်ရမယ့်လူကဖျားခင်ကိုတော်တိုင်ပဲဖြစ်တယ်ကျွန်တော်ဘာကြောင့်မျှော်ကြည့်ရမယ်ဆိုလို့ရှင်တော့သူစီကနေလာမဲ့ဖျားရဲ့မျက်နှာသားတွေကောင်းကြီးမင်္ဂလာတွေအတွက်မျှော်ကြည့်ရမယ်ပြီးလို့ရှင်ကျွန်တော်ရဲ့အခက်အခဲတွေကိုဖြေရှင်းဖို့ပေါ့နော်ဒီကျွန်တော်ရအရင်ဆုံးအားကိုးရမဲ့လူကဖျားပဲဖြစ်တယ်ဆိုတော့ဒုတိယချက်အနေနဲ့ပြောချင်တယ်တတိယချက်အနေနဲ့မိမိရဲ့ကျမ်းမာခြင်းမိမိရဲ့မိသားစုအတွက်ကျမ်းမာခြင်းအသက်ရှင်ခြင်းအတွက်ယေရှုခရစ်ကိုတိုင်းတော်မှာချိတ်ဆွဲထားတဲ့ယေရှုခရစ်ကိုပဲကြည်ဖို့ပဲဖြစ်တယ်ခေါ်ဖို့ပဲဖြစ်တယ်ဆိုတာပြောချင်တယ်နောက်ဆုံးချက်အနေနဲ့ထာဝရအသက်အတွက်ကျွန်တော်ရဲ့အဖို့မဖြတ်နိုင်တဲ့ထာဝရအသက်အတွက်ကျွန်ငရဲမကြဖို့အတွက်ကျွန်ရဲ့နောက်ဆုံးနီလန်ကတော့ကျွန်ရဲ့ပရမတခုပရမတခုထေးသောနီလန်ကတော့ယေရှုခရစ်ကိုပဲမျှော်ကြည့်ဖို့အတွက်ယေရှုခရစ်ကိုပဲခေါ်ဖို့အတွက်ခွန်အားပေးခြင်းနဲ့နောက်ဆုံးအချိန်မှာပဲပင်လှင်ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ဒီတက်တာထဲမှာနောက်ဆုံးအချိန်ရောက်နေရဆိုရင်ပဲဖြစ်ဖြစ်ကျွန်ယေရှုခရစ်ကိုကျွန်တော်ရတဲ့အချိန်မှာခေါ်ဖို့အတွက်အားလုံးကိုတိုက်တွန်းခြင်းနဲ့ခွန်အားပေးခြင်းနဲ့ဒီနေ့ကျွန်တော်နှင်းငယ်ဝေမျှတဲ့အပေါ်မှာအားလုံးလည်းခွန်အားရမယ်လို့ယုံကြည်ရယ်အားလုံးကိုအရောက်တိုင်းဖျားရှင်ကောင်းချီးပေးပါစေ